dentro che non installiamo. Oh, nel quindi ne availability zone sulla palepo, no? Ce ne tu con in iselu le covare. Di availability zone sulla ce ne ho piosci, di la scenario ho piosci no tamelu yavare. E di ma ce ne ho umani ne di Singapore region go, ho piota vare. Ce ne ho di Singapore region ma bono, tu vedi la scenario tongu shie. Tu ha di availability zone ma bono, tu ne tu di la scenario tongu shie. Po ma no ce ne ho tongu si shie a mia vare. များသောအောင်ကျွန်တော်6ခုရှိရပါတော့ကျွန်တော်ဒီ A single မှာဆိုလို့ရှိရင်AP Southeast 1A 1B 1C ဆိုပြီးတော့data center zone availability zone 3ခုရှိပါတယ်ဒီ3ခုကျွန်တော် data center 3ခုလို့လည်းကိုသတ်မှတ်လို့ရပါတယ်ဒီ zone 3ခုစီရာလဲကျွန်တော်တို့ကဟို readiness ရအောင် highly availability ဖြစ်အောင်တော့က ultra low latency ရတယ်ကျွန်တော်တို့ဒီ fiber cable နဲ့ဆက်သွယ်ထားတယ်ဒီကောင်တွေကနောက်ခုနေနေကျွန်တော်တို့ကဒီ zone 3ခုပေါ့နော်ဥမာအနေနဲ့ကျွန်တော်တို့ရန်ကုန်မှာဆိုလို့ရှိရင်ကျွန်တော်ရန်ကုန် region မှာဥမာနဲ့ရန်ကုန် region မှာလာထားဆိုလို့ရှိရင်ပေါ့နော်ကျွန်တော် data center တစ်ခုကိုဆိုင်မှာထားဆိုရင်နောက်တစ်ခုကိုကျွန်တော်ကမြောက်ကလာမှာထားပေါ့နော်ဒီနောက်တဲ့ data center တစ်ခုကိုကျွန်တော်အနေနဲ့ပစုံနောက်မှာထားပေါ့ပြောချင်တဲ့အဓိပ္ပာယ်ကဟိုဆိုင်မှာရေကြီးလို့ပေါ့နော်ဆိုင်မှာကျွန်တော် data center တစ်ခုလို့ထားမှာဆိုလို့ရှိရင်ကျွန်တော်ဒီ redundant လည်းမဖြစ်ဘူး AC လည်းမရဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ဥမာဆိုင်မှာ motor ရွာလို့ရေကြီးသွားရဆိုလို့ရှိရင်ကျွန်တော် data center တစ်ခုလို့ဆိုင်မှာရှိရဆိုလို့ရှိရင်ဒီ3ခုလို့ကကို down လာနိုင်တယ်ပေါ့နော်။ကျွန်တော်ခုနလိုမျိုးဆိုင်မှာတစ်ခုထားတယ်။မြောက်ကလာမှာတစ်ခုထားတယ်။ပြီးတော့ဒီပစုံနောက်မှာထားရဆိုလို့ရှိရင်ဒီကောင်เนี่ยကျွန်တော်ဆိုင်မှာရေကြီးလို့ရှိရင်တော့ဒီမြောက်ကလာ data center နဲ့မြောက်ကလာမှာကြီးခြင်းမှာကြီးပြီပေါ့နော်ပြီးတော့ပစုံနောက်မှာကြီးခြင်းမှာကြီးမယ်ဒီလိုမျိုးပေါ့နော်သူရဲ့ data center down လောက်ရှိရင်တော့ကျွန်တဲ့ data center တစ်ခုကနေပြီးတော့ကျွန်တော် traffic တွေကိုထပ်ပြီး carry လုပ်လို့ရတယ်ဒီကျွန်တော်အနေနဲ့ redundancy လဲကောင်းတယ်ပြီးတော့ issue လည်းဖြစ်တယ်ပေါ့နော်ဒါကြောင့်မို့သူတို့အနေနဲ့ zone တွေကိုဟိုဒီလိုမျိုး free zone တွေကိုသူတို့အနေနဲ့ redundancy ရအောင် highly variability ဖြစ်အောင် at low latency ရအောင်အဲဒီလိုမျိုး standard တွေနဲ့အညီသူတို့ကတည်ဆောက်ထားခြင်းဖြစ်ပါတယ် Okay. ဒီ final present ပေါ့နော် final present ဆိုတာဘာလဲဆိုရင်ကျွန်တော်အနေနဲ့ edge location လို့လည်းပြောလို့ရပါတယ်အဓိကကကျွန်တော်တို့ရဲ့ဒီ content တွေကို lambda search လုပ်တဲ့အခါမှာဟို latency နည်းအောင် user နဲ့ latency နည်းအောင်ပေါ့နော်သူတို့အနေနဲ့ဒီ final present တွေကိုဟိုတည်ဆောက်ထားခြင်းဖြစ်ပါတယ်အရှိမှာတော့ဒီ edge location ပေါ့218ခုရှိပြီးတော့regional cache ကတော့12ခုအနေနဲ့သူရှိပါတယ်ပြီးတော့ final present ကတော့200 203230ပေါ့နော်အဲ230နဲ့အထက်သူတို့တိစားပေးတာဖြစ်ပါတယ်ဒီကတော့ကျွန်တော်အနေနဲ့ဟိုပြောရှင်ဟို cache server ပေါ့နော်ကိုယ်ပဲ Singapore user ဆိုရင် Singapore မှာရှိတဲ့ဒီ edge location နဲ့ lambda access လုပ်တဲ့ခါမှာကျွန်တော်အနေနဲ့ဟို latency နဲ့နည်းတယ် user experience နဲ့ပိုကောင်းလာပါတယ်ဟုတ် Okay လက်ရှိဒါတော့ AWS Global Infrastructure ပါလက်ရှိမှာသူအနေနဲ့25 region ကို launch လုပ်ပေးတာဖြစ်ပါပြီအဲနောက်ထပ် 7 region ကတော့ launch လုပ်ထားပါတယ်ပြီးတော့ very zone 182ခုရှိပါတယ် Okay ဒါတော့ဒီသူ့ရဲ့ global infrastructure လေးပါ Okay ကျွန်တော်ဒီ AWS ပေါ်ပါပါနော်သူက services တွေကိုအဓိကနှစ်ပိုင်းအနေနဲ့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ပထမတစ်ခုအနေနဲ့ကကျွန်တော်တို့ဒီ global service နဲ့နောက်တစ်ခုအနေနဲ့ regional service လို့ပြီးကျွန်တော်ဟိုခွဲခြားထားပါတယ် AWS ကဒီ global service ကဘာလဲဆိုတော့ဟို IAM ပေါ့နော် identity access management IAM route Cloud 53 DNS service CloudFront CDN ပေါ့နော် Cloud Delivery Network Web Application Firewall ဒီလိုမျိုး global service တွေတောင်းတဲ့အချိန်ကြာလို့ရှိရင်ကျွန်တော်အနေနဲ့ကဒီ service ကိုကျွန်တော် single region မှာတောင်းကျင်နေဒါမှမဟုတ် Tokyo မှာတောင်းကျင်နေဒီလိုမျိုးကျွန်တော်တို့နဲ့ရွေးချယ်ခွင့်မရှိပါဘူးဒီကောင် global service ဖြစ်တဲ့အတွက် AWS မှာတည်ဆောက်ထားတဲ့ region တိုင်း AWS မှာရှိ region တိုင်းပေါ်မှာသူက data တွေကိုမျှပြီးတော့ကိုတင်ပြီးသွားမှာဖြစ်ပါတယ်ဟိုနောက်တစ်ခုအနေနဲ့က original service တွေပါလဲဆိုတော့ Amazon EC2 Elastic Compute Cloud, Cloud Infrastructure as a Service, Elastic Beanstalk, Platform as a Service, Lambda, Function as a Service, Recognition, Software as a Service. တော့ဒီ service တွေတောင်းမယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ Singapore region မှာထားသုံးချင်တာလားနောက်ပြောတော့ US မှာထားသုံးချင်တာလားဒါမှမဟုတ် Europe မှာထားသုံးချင်တာလားကျွန်တော်အနေနဲ့ user ပိုင်ခွင့်ရှိပါတယ် Okay ဒါကတော့ဒီ AWS Global Infrastructure Map လေးပါAWS မှာပေါ့နော်အဓိကကျွန်တော်အနေနဲ့ core service တွေရှိရပါတော့အဓိက compute ရှိမယ် storage ရှိမယ် networking ရှိမယ် database ရှိမယ် security ရှိမယ်ပေါ့နော်ဒါသူ့ရဲ့အဓိက core service တွေဖြစ်ပါတယ် Okay compute မှာဆိုရင်ကျွန်တော် Amazon EC2
EC2 ရှိမှာပေါ့နော်ဒါကတော့ကျွန်တော်တို့အခုပြောရှင်ဒါ server ပေါ့နော် instant လို့လည်းခေါ်တယ်ဒါ server လို့လည်းခေါ်တယ်ပေါ့နော် virtual machine လို့လည်းကျွန်တော်တို့ခေါ်ကြပါတယ်နောက်ခုနေနဲ့ဒီ license ပေါ့နော်ဒီ license ကတော့ကျွန်တော် VPS service ဖြစ်တယ် virtual private server ဒီ Amazon EC2 နဲ့ဒီ license နဲ့ကအဓိကပါခွာခြားရဆိုကျွန်တော်ဘာတစ်ချက်နေလဲအစေးရခွာခြားပါတယ်နောက်ခုနေနဲ့ကကျွန်တော်တို့ဒီ EC2 ကကျွန်တော်နေနဲ့ fully manage လုပ်လို့ရပါတယ်ကိုမလို့ကိုဖြစ်ပြလို့ရတယ်အဲပိတ်ပြလို့ရတယ်ဒီ device မှာလည်းကျွန်တော် fully manage ရပါတယ်ဒါပေမဲ့ကျွန်တော်တခြား service တွေနဲ့ integrate လုပ်တဲ့အခါမှာသူ့မှာတချို့ limitation တွေရှိပါတယ်ဒီ elastic being store ကိုကျွန်တော်နေနဲ့ platform the service ဖြစ်တယ်အဓိကကျွန်တော် developer တွေအသုံးများတဲ့ service တစ်ခုဖြစ်ပါတယ် developer တွေနဲ့သူတို့ develop ထားတဲ့ code တွေကိုဒီ elastic being store ပေါ်မှာလွယ်တကူတင်ပြီးတော့ဟိုအသုံးပြုလို့ရပါတယ်ဒီ lambda တော့ကျွန်တော်အနေနဲ့ဒီ serverless compute ဖြစ်ပါတယ်အဲ database နဲ့ပတ်သက်ရင်တော့ကျွန်တော်အနေနဲ့ဒီ RDS ပေါ့နော် relational database service နောက်နေကျွန်တော်ကဒီ MS Aurora ကတော့ကျွန်တော်ကဒီကတော့ဒီဟို AWS ကနေ develop လုပ်ထားတဲ့ဟို serverless database ဖြစ်ပါတယ်နောက်ခုအနေနဲ့အဲ Dynamo Amazon DynamoDB ရှိမယ် Amazon Elastic Cache နောက် caching service တွေဒီ storage တွေအနေနဲ့ကျွန်တော်ကဒီ Elastic Block Storage ပေါ့နော် Elastic Block Storage ကကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ကျွန်တော် Hadis ပေါ့နော် Hadis မှာကျွန်တော်အနေနဲ့ဟို magnetic ရှိမယ်အဲ SSD ရှိမှာပေါ့နော်ဒီ SSD မှာမှကျွန်တော်အနေနဲ့ဟို general purpose လာဒါမှမဟုတ်ဟို IOPS လာပေါ့နော်အဒီလိုမျိုးကျွန်တော်ထပ်ပိုင်းထားရှိပါတယ်ဒါတော့ကိုသုံးမဲ့ UK ပုံမူတည်ပြီးကျွန်တော်ရွေးချယ်ရမှာဖြစ်ပါတယ်ဒီ Elastic File System ကိုကျွန်တော်ပြောရချင်း File Server ပုံစံမျိုးပေါ့နော်ဒီကောင် Linux Store နဲ့အသုံးပြုလို့ရတယ်လို့ဒီ Windows တွေလည်းကျွန်တော်အသုံးပြုလို့ရပါတယ်ဒီ Amazon Service Storage ဒီ Service ကတော့ကျွန်တော်ကဒီသူ့အတူကောကျွန်တော် S3 လို့လည်းခေါ်ပါပေါ့နော်ဒီကောင်ကဒီက Internet Storage ဖြစ်တယ်ဒီကတခြားElastic Block Storage နဲ့ Elastic File System ကွာလာကကျွန်တော်ကဒီ internet ပေါ်ကနေပြီးတော့ဒီကောင်လှမ်းပြီးတော့ access လုပ်လို့ရတယ်လို့ကိုလိုအပ်တဲ့ data တွေကိုပြန်ပြီး download ဆွဲယူပြီးအသုံးပြုလို့ရပါတယ် Okay VPC VPC ရော Virtual Private Cloud ဒီကကျွန်တော်ကဒီ network နဲ့ဆိုင်တဲ့ service တွေကျွန်တော်တို့ကဒီ AWS Cloud ပေါ်မှာပေါ့နော်ကိုယ်ကဒီ network ကို logically isolation လုပ်လိုက်တဲ့သဘောပေါ့ကိုယ်က VPC တကူဆောက်လိုက်ပြီးဆိုရင်တော့ logically ကျွန်တော် isolated ဖြစ်သွားရဆိုတဲ့သဘောပါOkay, cloud friend cloud friend ကျွန်တော်ကဒီ content delivery network ပေါ့ on CDN ဖြစ်ပါတယ် proof vt ရတော့ကျွန်တော်က DNS နဲ့စာနဲ့ service တစ်ခုဖြစ်ပါတယ်ဒီနောက်တစ်ခုအနေနဲ့ security နဲ့ပတ်သက်တာ web ပေါ့နော်ဒီ web application firewall ကျွန်တော်အနေနဲ့အတူကောင်းအနေနဲ့ WAF လို့လည်းခေါ်ပါတယ်ဒီ web application firewall ကတော့ကျွန်တော်တို့ရဲ့မှာကိုယ် AWS ပေါ်မှာဟို web application တစ်ခုဖြစ်တဲ့ဥမာ e-commerce လို့မျိုးဟာမျိုး develop လုပ်ထားဆိုရင်ဒီ e-commerce website ကိုပို့ပြီးလုံခြုံအောင်ဒီ web ကနေ web ကိုတုံးပြီးကျွန်တော်တို့ဟိုပြုလုပ်လို့ရပါတယ်။နောက်ဆက်သွားမယ်ဆိုလို့ရှိရင်ဒီ AWS က share responsibility model ကြောင့်ကျွန်တော်တို့ဟိုတိကိုတိရမယ် AWS ကိုစားနေလာမယ်ဆိုရင်တိကိုတိရမယ်ဟိုအကြောင်းအရာတစ်ခုဖြစ်ပါတယ်။ကျွန်တော်အနေနဲ့ဥမာ AWS certified cloud practitioner လို့မျိုးဆောင်မဖြစ်မယ်ဆိုရင်လည်းဒီ topic ကဆောင်ပွဲမှာဟိုမေးကိုမေးတဲ့ဟို topic တစ်ခုဖြစ်ပါတယ်။ကြောက်ကြီးပိုင်းအောင်ကျွန်တော်တို့ဟိုအရေးကြီးရလို့ပြောချင်ပါတယ်။ဒီမှာကကျွန်တော်နှစ်ပိုင်းရှိပါတယ်ဒီ customer အနေနဲ့ AWS ဘက်ကို AWS ကိုစတော့မှဆိုရင်သူတာဝန်ယူရမယ့်ပိုင်းနဲ့ AWS AWS ဘက်ကနေ AWS မှာတာဝန်ယူပေးမယ့်ပိုင်းဆိုပြီးနှစ်ပိုင်းခွဲခြားထားပါတယ်အဲ့ဒါလေးကို AWS stress ဆိုရင်ကျွန်တော် security of the cloud လို့ခေါ်ပြီးတော့ customer stress ဆိုရင် security in the cloud လို့လည်းကျွန်တော်တို့ဟိုခေါ်ပါတယ်ဒါလေးရတယ်ကျွန်တော်အရေးကြီးပါတယ် Okay ကျွန်တော်ပထမဆုံးအနေနဲ့ဒီ AWS ဘက်ကိုအရင်ဆုံးကြည့်အောင် For AWS ကအဓိကပေါ်တော့သူ့မှာရှိတဲ့ region နေ availability zone နေ edge location နေကျွန်တော် region ကိုလှမ်းပြီး access လုပ်လို့မရမှာမျိုးတို့ availability zone မှာရှိတဲ့ data center တွေကိုထောင်း data center ကိုလှမ်းပြီး access လုပ်လို့မရမှာမျိုးထောင်းရမှာမျိုး data center ကြီးထောင်းရမှာမျိုး edge location ကိုလှမ်းပြီးတော့ access လုပ်လို့မရမှာမျိုးဒါရေကျွန်တော်အနေနဲ့ဟိုစိတ်ပူနေကြ customer customer အနေနဲ့စိတ်ပူနေကြမလို့ပေါ့ဒီဘိုင်းနေအကုန်လုံးကို AWS ဘက်ကတော့ manage လုပ်ပေးမှာဖြစ်ပါတယ်okay to upper layer နဲ့ hardware ပေါ့နော် cloud infrastructure so it was မှာဆိုရင် physical the compute storage database network ကျွန်တော် compute မှာဆိုလို့ရှိရင် physical server တွေရှိမယ်ဒါနဲ့ပတ်သက်ပြီးဟို server error ဖြစ်တာမျိုး server down သွားတာမျိုး storage မှာဆိုလို့ storage server တွေပြီး hard disk ပြတ်သွားမှာမျိုးတို့ပြီး storage capacity မလောက်တော့မှာမျိုးတို့ database မှာဆို database နဲ့ပတ်သက်တဲ့ service တွေရှိမယ်ဥပမာကျွန်တော်တို့ကဟို MySQL database ကိုတောင်းမယ်ဆိုလို့ရှိရင်ဒီ MySQL database ကိုဘယ်လိုမျိုး installation လုပ်ရမလဲလို့
เนาะဒါတွေကိုကျွန်တော်နေသွားပြီးစဉ်းစားနေဆရာမလို့ကျွန်တော်ဒီကောင်နေ database ကိုလမ်းသုံးပြီးဆိုတာနဲ့နည်းပတ်သက်တဲ့ဟို table တွေဘယ်လို create လုပ်မလဲဒီဘိုင်းနေပဲ customer ရဲ့အနေနဲ့ကတာဝန်ယူပေးရမှာဖြစ်တယ်ဒီ MySQL database ကြီးဓာတ်ဝါမှာမျိုးလို့ database ကိုဘယ်လို installation လုပ်အောင်လဲလို့ဒီဘိုင်းနေကိုကျွန်တော်နေသွားပြီးတော့ဟိုစဉ်းစားနေဆရာ customer နေစဉ်းစားနေဆရာမလို့ပါအောင်ဒီ networking ဆိုတဲ့ networking နဲ့ပတ်သက်တဲ့ router တွေ switch တွေ firewall တွေrouter ကြီး down router ကြီး down မှာလို့ switch နဲ့ switch jammer continuity machine မှာလို့ switch နဲ့ router jammer continuity machine မှာလို့ပေါ့နော်ဒါတွေကိုကျွန်တော်တို့ firewall configuration ဘယ်လိုသွားတော့မလဲ physical firewall ကြီးက physical firewall ဘာတွေတောင်းထားလဲလို့ပေါ့နော်ဒါတွေကိုကျွန်တော်အနေနဲ့စဉ်းစားနေဆရာမလို့ပါဘူးဒီဘိုင်းဒီကောင်က AWS back ကနေပြီးတော့ဟိုတောင်းဝင်ယူပြီး manage တော့ပြီးမှဖြစ်ပါတယ် KS ဆို customer အနေနဲ့ဘာတွေတောင်းဝင်ယူပြီးရမလဲပေါ့နော်ဟိုအဓိကတော့ customer data တွေ customer data ဆိုဘာကိုပြောချင်တာလဲဆိုရင်ကျွန်တော်တို့ကမှအပေါ်မှာပေါ့နော်ကျွန်တော် AWS ပေါ်မှာဆိုရင် EC2 တို့ခေါ်လဲ Elastic Compute Cloud ဟိုကျွန်တော်သုံးတယ်ပဲဆိုပါဆိုသုံးတယ်ဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ကျွန်တော်ကကျွန်တော်ကဥပမာ Elastic Compute Cloud ပေါ်မှာကျွန်တော်အနေနဲ့ကဟို web server တစ်လုံးကိုကျွန်တော်တင်ပြီးတော့ host လုပ်ထားတယ်ပေါ့နော်ဟို server ဆိုတော့ကျွန်တော်အနေနဲ့ပြန်လမ်းပြီး system မယ်ဆိုလို့ရှိရင်အဲကျွန်တော်သူအနေနဲ့ကျွန်တော်ကို website ဆိုတော့ကျွန်တော်HTTP request ကိုကျွန်တော်အနေနဲ့ဖွင့်လာပေးလို့ရပါတော့။ account နေဖွင့်လာဖို့အတွက်ကကျွန်တော်အနေနဲ့ဟိုနံပါတ်လုပ်လို့ရပါတယ်။နံပါတ်ရပါလို့ဆိုကျွန်တော်ဒီမှာ security group ဆိုတဲ့ဟို service တစ်ခုပါပါတယ်။နောက်တစ်ခုအနေနဲ့ကဟို access controller ဆိုပြီးတော့ဟို service တစ်ခုပါပါတယ်။ okay security group မှာဆိုရင်ကျွန်တော်တို့ကဟိုခုနပြောတဲ့ website ဆိုတော့ကျွန်တော် http port 80နဲ့ port 42ကိုကျွန်တော်တွားပြီးဖွင့်လာပေးရပါတော့။ပြီးကျွန်တော်ကဒီ website ကိုလမ်းပြီး manage လုပ်ဖို့ administrator နေပြီးတော့လမ်းပြီး manage လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်ကဥပမာ Linux ဆိုရင်SSH ပေါ့နော် port 22 Windows ဆိုလို့ရှိရင်ကျွန်တော်က RDP ပေါ့နော် Remote Desktop Protocol port 3389ကိုကျွန်တော်ကဒီဖွင့်လာပြီးလုံလောက်တယ်ပေါ့နော်ဟိုအဲ့လားမဟုတ်ပဲကိုက dual security group မှာ all ရှိမှာ port တွေကိုကျွန်တော်ဖွင့်လာပြီး traffic ကလည်းပေးနေရလာလမ်းပြီး access လုပ်တယ်ဆိုလက်ခံတယ်ဆိုလို့ရှိရင်ဒါကကိုရဲ့ server ကိုပေါ့နော်တခြားမတက်ဆိုင်တဲ့ဟို port တွေကနေပြီးတော့ဝင်ရောက်ပြီးတော့ access လုပ်တော့တော့နိုင်တယ်ပေါ့နော်ဒီလိုမျိုးပြဿနာဒီလိုမျိုးလောက်ွားရဆိုလို့ရှိရင်ကိုကဒါကြီးကိုဟို AWS back က AWS back ကို AWS back က responsibility ရှိလို့ဒါကျွန်တော်အနေနဲ့ဟိုတွားပြီးပြောလို့မရဘူးပေါ့နောက်တစ်ခုအနေနဲ့ကဟိုကိုကကိုရဲ့ AWS ပေါ့နော် account က username နဲ့ password ကိုတခြားလူတယောက်ကရပြီးတော့ကိုရဲ့လက်ရှိသုံးအနေနဲ့ service တွေကို delete လောက်ွားအဖြစ်ဖြစ် stop လောက်ွားအဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးဆိုလဲကျွန်တော်အနေနဲ့ကဟို AWS ကို customer responsibility ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ပေါ့နော်ဒီခုနပြောတဲ့ဟိုဒီမှာဆိုလဲ operating system တွေ networking တွေ firewall configuration တွေကျွန်တော်ခုနပြောခဲ့သလိုပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်ကဒီဟို access management ပေါ့နော်ကျွန်တော်ကဒီ AWS ကိုတုံးတော့မယ်ဆိုလို့ရှိရင်သူ့ရဲ့ဟို best practice ညာပေါ့နော်သူ့ရဲ့တတ်မှတ်ထားတဲ့အချက်ကျွန်တော်တုံးမှုတွေကျွန်တော်ကတော့ဟိုအကြံဉာဏ်ပေးခြင်းပါတယ်ဟောဘာကြောင့်လဲဆိုတော့ကျွန်တော်တို့ခုနပြောသလိုပေါ့နော်ကျွန်တော်က access management မှာ access management လို့ပြောလိုက်ရှင်ကျွန်တော် IAM user IAM ပေါ့နော် identity andaccess management ပေါ့နော်အဲ့မှာဆိုလို့ရှိရင်ကျွန်တော်အနေနဲ့ဘိုင်လုပ်လို့ရတော့ user တွေ create လုပ်လို့ရမယ် group တွေဖွဲ့လို့ရမယ်ကျွန်တော်အနေနဲ့ role state policy define လုပ်လို့ရမယ် okay ကျွန်တော် user ဆောက်ပြီဆိုလို့ရှိရင်ကျွန်တော်အနေနဲ့နှစ်မျိုးဆောက်လို့ရတာပေါ့နော်အဲ့ okay အဲ့ user name နဲ့အဲ့ကိုကျွန်တော် user တော့ကို user name password create လုပ်ပြီးတော့အဲ့ user name password မှာကျွန်တော်တို့ကဟို IAM service တစ်ခုရဲ့ full access ပေးတယ်ဥပမာကျွန်တော်အနေနဲ့က EC2 ရဲ့ full access ပေါ့နော်ဒီ user က EC2 ကိုကျွန်တော် full permission ရပါတယ်လို့ကျွန်တော်ပေးထားပြီးဒီ user name နဲ့ password ကဟိုတခြားလူတယောက်ကရသွားပြီးတော့ကိုယ့် service တွေကိုလမ်းပြီး delete လုပ်မယ်အဲလမ်းပြီးတော့ stop လုပ်ပြင်မယ်အဲဒီလိုမျိုးလုပ်လို့ရတယ်ပေါ့တော့ကျွန်တော်အနေနဲ့ full permission ပေးထားတဲ့အတွက်ဒီအတွက်ကကျွန်တော်ရဲ့ဟို security ကျွန်တော်တို့ကဒီ security key တွေကိုကျွန်တော်တို့ကတကယ်လို့ဆိုရင်လိုချင်စွာတည်မှုပါတက် customer responsibility ဖြစ်ပါတယ်။ဟောဒီကောင်းလေးရလဲအရေးကြီးရပါတော့ကျွန်တော်အနေနဲ့ကနောက်ပိုင်းမှာလဲကျွန်တော်ဒီကောင်းလေးတွေကိုအသေးစိတ်ဆက်ရှင်းပြပေးဖို့ရှိပါတယ်။ဒီ IAM Identity Access Management နဲ့ပတ်သက်တဲ့ session ရောက်လို့ရှိရင်ပေါ့နော်။ Okay နောက်တစ်ခုအနေနဲ့ကကျွန်တော်ကဥပမာ AWS ပေါ်မှာကျွန်တော် web application တခု host လုပ်ပြီးတောင်းနေဆိုလို့ရှိရင်ကျွန်တော်ကဒီမှာ client side data acquisition သူ့မှာပါ acquisition method တွေရှိတယ်။ဒီ acquisition နေတောင်းမှုလို့မယ်ပြ server က server side acquisition နေနော်ဆိုတော့ traffic နဲ့ပတ်သက်တဲ့ဟို traffic ကိုကျွန်တော် aggregate လုပ်တဲ့ဟာကျွန်တော်အနေနဲ့သုံးဖို့ဟို customer အနေနဲ့သုံးဖို့ပေါ့နော်ဒါ customer ဟိုကျွန်တော်အနေနဲ့ပေါ့ default အနေနဲ့ကျွန်တော် AWS မှာကသူကတချို့ service တွေ aggregation တွေကို default အနေနဲ့ထားပြီးတချို့ service တွေကကျွန်တော် customer အနေနဲ့ကဟိုကိုယ့်အကူဟို apply လုပ်ဖို့လိုအပ်ပါတယ်
ဟုတ်ဒါလည်း customer responsibility ပေါ့နော်